ကျွန်တော်ညီမအားလုံးမင်္ဂလာပါဂျီမူဗီကနေ့တစ်ဖက်ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်စကားလေးကတော့ကွန်ဖူပန်နာ ကဲကောင်းစွာနေပဲပိုရိုထွက်ပြေးလွတ်မြောက်လာခဲ့ပြီးတော့မင်းသမီးလေးရှန်ရှိတဲ့နန်းတော်စီကိုလည်းတန်းပြီးတော့ရောက်ရှိသွားခဲ့ကြပါတယ်။ပိုရဲ့အဖေမစ္စပင်းနဲ့မစ္စရှန်တို့ရဲ့ဘက်မှာလည်းခန်းချောက်သွားတဲ့ရေကန်ကြီးတွေကိုဆင်ကြည့်ခဲ့ကြပြီးတော့ထူးဆန်းစွာနေပဲအဲ့ဒီရေကန်ကြီးကမြို့တစ်မြို့နဲ့ဆက်သွယ်ထားတယ်။ဦးမင်းလိုင်ကောင်းကြီးတခုဖြစ်နေမဲ့သိရှိသွားခဲ့ပါတယ်။တ
ပြင်းကြီးရဲ့မာသကားတွေကိုလည်းပြန်လည်းပြပြနေခဲ့ကဒီမျိုးမှာပြပြနေတဲ့ရေရှားပါမှုရဲ့ပြဿနာအရင်မြစ်ကိုဆုံးဖြတ်မှုတွေပိုရိုကိုဆင့်ခေါ်ခဲ့တာဖြစ်ကြောင်းကိုလည်းပြန်လည်ရှင်းပြနေခဲ့ပါတယ်။လူဟိုင်းတို့ရဲ့ဖွဲ့တယ်မှာရှိတဲ့ဖန်တွန်ကလည်းမင်းမီလေးရှန်နဲ့စတင်စကားပြောခဲ့လိုက်ပြီးတော့သူနဲ့လည်းတကယ်ချင်းလှုပ်ကြဖို့အတွက်ပြောနေခဲ့ကပိုနဲ့အခြားသူတွေရဲ
ဒီကနေ့ကျွန်တော်တို့ရဲ့ပြည်ချောင်းကိုလည်းပြန်လဲရှင်ပြနေခဲ့ပါတယ်။ဒါပေမဲ့ရုပ်ထုတွေကသူ့ဖိမသိခင်အချိန်ကပြုတ်လုပ်ဖန်တီးခဲ့တယ်။ရုပ်ထုတွေဖိချောင်းကိုလည်းပြန်လဲရှင်ပြနေခဲ့ပါတယ်။ဒါပေမဲ့ရုပ်ထုကြီးတွေထဲမှာသွားလာနေတဲ့အရာတစ်ခုကရှိနေခဲ့ပြီးတော့ဘူရုကလည်းအဲ့ဒီအရာကိုမြင်သွားကလိုက်လဲဖန်တီးခဲ့ကြပါတယ်။ပုံနဲ့သူ့ရဲ့ဖွဲ့သားတွေကလည်း
ကျင်းကပဲထမအစွမ်းအသုံးပြီးတော့တားခဲ့လိုက်ရပါတယ်။ကျင်းကစွမ်းချောင်းမလို့ပဲယုံကလေမိလေးသွားခဲ့ပြီးတော့မက်ဆေ့ရှိလို့ရောက်ရှိလာခဲ့ကယုံကိုစေကူတာပေးဖို့အတွက်နန်းတော်ကိုပြန်လဲခေါ်သွားခဲ့ပါတယ်။စေကူတာဆောင်တဲ့ကိုရောက်ရှိသွားတဲ့အခါမှာတော့မိလေးနေတဲ့ယုံကိုမက်ဆေ့ရှိကလာရောက်နှုတ်ပေးခဲ့လိုက်ပြီးတော့သူတို့ရဲ့အစီအစဉ်ကိုလည်းထမလုံဆောင်မှုတွေပြောနေခဲ့ပါတယ်။ငါ
ကြီးတို့ကိုလည်း message ကလိုက်ပြီးတော့ဖန်ဆီးခဲ့လိုက်ပါတယ်။မင်းသမီးလေးရှင်ရဲ့ထင်းနဲ့လွဲပြောင်းမှုအခမ်းအနားကိုလည်းစတင်ကျင်းပခဲ့လိုက်ပြီးတော့မင်းသမီးလေးမိန်ကွန်းပြောနေတဲ့အချိန်မှာပဲထူးဆန်းတဲ့အရာတစ်ခုကဖြစ်ပေါ်လာခဲ့ပါတယ်။ပုံနဲ့သူရဲ့တပည့်တွေရှိရာကိုလည်းဘယ်ကမှမသိတဲ့နင်ဂျာဖွဲ့တွေကရောက်ရှိလာခဲ့ပြီးတော့ပုံတို့ကိုတပ်ပြစ်ဖို့အတွက်လှုံ့ဆော်နေခဲ့ကမင်းသမီးရှင်ရှိရာစီကိုလည်းခုနကစိတ်ကူးပေးခဲ့တယ်။ယုံကရောက်ရှိလို့လာခဲ့ပါတယ်။မင်းသမီးလေးရှန်ကိုလည်းတပ်ဖို့အတွက်ထပ်မံပြေးလာနေခဲ့ပြီးတော့ဖန်တွန်ရဲ့ဘက်မှာလည်းသူ့ရဲ့ဆွမ်းနေကိုထုံသွင်းခဲ့ပြီးတော့မင်းသမီးလေးကိုကောက်ခွဲပေးခဲ့ပါတယ်။ဖန်တွန်ကလည်းဒီနန်းတော်ထဲမှာကျူးကျော်သူရှိနေပြီဖြစ်ကြောင်းပြောလိုက်ခဲ့ပြီးတော့ပို့ရုပ်ရဲ့ဘက်မှာလည်းနင်ဂျာတွေကိုအနိုင်တိုက်ခိုက်လိုက်ပြီးတော့မင်းသမီးလေးစီကိုလည်းပြေးလာခဲ့လိုက်ကြပါတယ်။ဖန်တွန်ကလည်းအဲ့ဒီယုံကိုထပ်မံမီလဲအောင်လှုပ်ခဲ့လိုက်ပြီးတော့အားလုံးရဲ့ဘက်မှာလည်းနန်းတော်ထဲမှာပုံကန်သူတယောက်ရှိနေပြီဖြစ်ကြောင်းကိုသိရှိသွားခဲ့ကမင်းသမီးလေးကိုလည်းအဲ့ဒီအကြောင်းလေးပြောပြခဲ့လိုက်ပါတယ်။မင်းသမီးလေးဘာမှလည်းပုံနဲ့သူ့ရဲ့ဖွယ်သားတွေရှိနေတာကြောင့်မလို့ဘယ်ရာကိုမှကြောက်ဖို့မလိုတော့ကြောင်းပြောနေခြင်းနဲ့ပဲအပိုင်းဆက်ချက်ကပြီးဆုံးသွားခဲ့ပါတယ်။အပိုင်းဆက်ကမှတော့ message ရှိရဲ့အတိတ်ကကြောင်းတွေကိုပြန်လည်ပြသနေခဲ့ပြီးတော့ message ရှိကဘီရင်ကြီးကျမ်းပိတ်ရဲ့မွေသားသမီးဖြစ်ဖို့သူပဲဖြစ်ပါတယ်။ဒါပေမဲ့လည်းမင်းသမီးလေးရှန်ကိုမွေဖွားပြီးတဲ့နောက်ပိုင်းမှာတော့ဘီရင်သမီးအဖြစ်ကနေပြီးတော့မှဖယ်ရှားခံလိုက်ရက message ရှိရဲ့ဘာမှလည်းစိတ်မကောင်းဖြစ်သွားခဲ့ပြီးတော့အဝေးကိုထွက်ပြေးသွားခဲ့ပါတယ်။ဒီလိုနဲ့ပဲ message ရှိကအမောင်ထဲမှာရှိနေတဲ့မိစ္ဆာကြီးတစ်ကောင်နဲ့တွေ့သွားခဲ့ပြီးတော့အဲ့ဒီမိစ္ဆာကြီးနဲ့လည်းစကားပြောနေခဲ့ကနောက်ဆုံးမှာတော့သူ့ရဲ့စိတ်တွေကတိုင်းပြည်ကိုပြန်လဲလူယူဖို့အတွက်ဖြစ်ပေါ်လာခဲ့ပါတယ်။ပိုရဲ့အဖေနဲ့အဘမှာလည်းလန်ကူကြီးတဲ့ကိုဆက်ဝင်ခဲ့လိုက်ကြပြီးတော့ပိုတို့တွေ့ခဲ့တဲ့လူရှင်တော်စုဖို့ကိုနဲ့လည်းတွေ့သွားခဲ့ပါတယ်။သူကမစ္ဆာပင်တို့ကိုနန်းတော်ရှိရနေရာစီကိုလိုက်ဖို့ပေးနိုင်တယ်ဖြစ်ကြောင်းပြောနေခဲ့ပြီးတော့မစ္ဆာပင်တို့ကလည်းအဲ့ဒီမျိုးရဲ့စကားကိုယုံပြီးတော့သူပြောတဲ့အတိုင်းသွားကြည့်ခဲ့ကြပါတယ်။ပိုနဲ့မင်းသမီးလေးတို့ရဲ့ဘက်မှာတော့မင်းညားကကျူးကျော်ဝင်ရောက်သူတွေအကြောင်းကိုပြန်လဲပြောနေခဲ့ကြပြီးတော့ထိုချိန်မှာပဲတမူကြီးဖန်ကမင်းသမီးစီကိုရောက်ရှိလာခဲ့ပါတယ်။မင်းသမီးကိုလည်းသူလာရတဲ့အကြောင်းကိုလည်းပြန်လဲပြောပြခဲ့လိုက်ပြီးတော့သူတို့အတွက်စားနပ်ရိက္ခာတချို့ကိုသွားဖို့ပေးမှရမယ်ဖြစ်ကြောင်းကိုလည်းပြန်ပြောနေခဲ့ပါတယ်။ပိုနဲ့သူရဲ့တပည့်တွေကလည်းအဲ့ဒီကိစ္စကိုကူညီပေးမယ်ဖြစ်ကြောင်းပြောနေခဲ့ပြီးတော့သူတို့အတွက်ရိက္ခာလုံးလုံးမဲ့လေးတစ်စင်းသာစီစဉ်ပေးဖို့အတွက်ပြောခဲ့လိုက်ပါတယ်။ပိုနဲ့အခြားသူတွေကလည်းရိက္ခာသွားဖို့အတွက်ထွက်လာခဲ့လိုက်ကြပြီးတော့သူတို့ထွက်သွားတဲ့အချိန်မှာပဲတမူကြီးဖန်နဲ့မစ္စစ်ရှီတို့ရဲ့တီတူစကားတွေကိုနှုတ်ခိုင်းကကြားသွားခဲ့ပါတယ်။နှုတ်ခိုင်းကလည်းမစ္စစ်ရှီနဲ့တမူဖန်တို့ကတခုခုကြံစီနေတဲ့အကြောင်းကိုပိုရိုကိုရှင်းပြနေခဲ့ပြီးတော့ပိုရိုကလည်းနှုတ်ခိုင်းတွေးလွန်နေတဲ့ဖြစ်ကြောင်းကိုလည်းပြန်ပြောပြခဲ့ပါတယ်။မစ္စာပင်တို့ရဲ့ဘက်မှလည်းနန်းတော်တွေမှရှိတဲ့မြေရောက်ခန်းစီကိုရောက်ရှိခဲ့လာပြီးတော့သူစားနဲ့ရုပ်ထုတွေကိုတွေ့တော့ကအံ့ဩနေခဲ့ကြပါတယ်။
မစပင်းကလည်းအဲ့ဒီချက်ဖြာကြီးကိုကြည့်ပြီးတော့စိတ်တူလာခဲ့ကဖမ်းချုပ်ထားတဲ့နေရာမှာပဲဆက်ပြီးတော့ရံပြင်းနေခဲ့ကြပါတယ်။သူတို့ရှိနေတဲ့အချုပ်ခန်းစီကိုလည်းမစစ်ရှိကရောက်ရှိလာခဲ့ပြီးတော့ရံဖြစ်တာကိုကြည့်နေခဲ့ကနဂါးသူရဲ့ကဘိုးတို့ကမကြခင်မှာပဲတေဆုံးတော့မဲ့ဖြစ်ချောင်းကိုပြောကပြန်လဲထွက်သွားခဲ့ပါတယ်။လူဟိုင်းတို့ရဲ့ပမာလဲလေဘောကပစ္စည်းတွေကိုတနည်းဝင်
Uga le asal ni ko dasi buat dua lalu ni kebiro. Tiga isah ko membeli luye nama ko le mege lagi. Adi sih mabe liga pakai tak kebare. Oya pe mesa benu ya pemale tiga isah ko demi tak kebiro. Sehido daga turu lebo mabalare asal ni alung ko le biar biro tak kekejapare. Mesa bengal le boru dewi lo tena ko ka wane ni kebiro. Mio kene masih le turu julare mibung ko driya tak kebare. Turu ya daga dada kau ko le lesa sih buat dua lusa ngel lagi. Mibung ne masih ni de. Mirang jenis ko le selah biro kita lagi le jabare. Nuhainu ya bermaroh bau ya suanya be, tapi lumia lah kelai capiro. Lebih udah panik dari lekunyi bawa be, sini ke capare. Pukalnya tu ya debe dekoh jitu dini kepiro. Tuh ko di lalu jangan tu ko le, saya mesti jangan kopi ini be, apa yang saku kalle pisang tu kepare. Apa yang saya maroh bone tu ya debe deka, ko malu kore, lumai dini thay nemu ko jauh si lah kepiro. Tuh dua dalam saya nih me, acara dicobu le, saya pun ini kepare. Nenau ya bermale minum le, siangga tapi tu kepiro. Tuh dua jauh si sini me, yar ku ko, saya pun di jumpa ka. Salir zangule nenore ma chana pike bare. Temu fanu gale di zangu di doge piro mendemile go shabu shabu do pio nike piro. Ani nama shire to uji si gule to la kelai tabare. Mendemile gale turu kaman hare to ute go yau nike piro. Machake male temu fanu ya pone to shi doga mendemile gule jala ke bura tau su nike bare. Tapi male mendemile ga turu ya na go pia malai pene to re go tabi nike ga temu fanu gale. Ele pansi nike ya bare. Tujuh malam ber, dengan lusuh juga ber pih tu ka, yau si lagi biro. Minimal ego le, tempuh fanu ye laga ni biro mak kerim pikai lagi barai. Telo zaku, sungguh ni le puru ye pemalai, acah le tu cugu, yau si lagi biro. Mira unjung ko, kau tempuh julu ni le, tu zane leji canggu le, tiji tu ke barai. Adi leji ka, mira unjung si mak nyabi ada, tahu le ko, kau tempuh julu ni cangne. Adi mira unjung si ko, yau de lude ka le, pih sungguh ada pih canggu, pih le pih pih ni ke ka. Puru ye pemalai, adi leji ne, kau le tu abu dua sungguh ke lagi barai. Minimal saya yang bermaroh, jenama yang diberi sih ko, lagi tua kelai biro. Minimal ko le, kuku kuku yang jibu dua, pion ni keka, terus si masih je, acau yang ko le, pion pion pake barai. Minimal ko di, yau dari acah tu le, aku ni yau ni ada pion ne. Saya cik ma, adik lo luka berpion biro, ani ya biola ni ne pion ko, sih pion ni ke barai. Puri ya bermaroh, kau mampu kan ni biro ma, tua ko belum ni ke biro, kakek sana be. Tujuh ko, tak kah biro, lima ko, pion dah lana ke cabarai. Pone tu ya diberi kalle, lima ko, pion lah ke biro, terus ya sih je, awam yang biro thini keka. Adi sih mabe, anak ani lagi lade lady gale, thamah bola ini be. Apa ini segala di ni mabe, pisang tak kebare. Aku tu sampai dah jalan lego, cendera ada solusi, no lalu kebule tau sulai bare. Nada video tu dia dia bukan orang sekali bule tau sulai ini. Kau tu ni lady ko pasanya bahasa sudah sampai lay bare.